ားလုံးပဲမင်္ဂလာပါမြန်ခရစ်တိုရရှိထားတဲ့ခရစ်တိုနဲ့ပတ်သက်တဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးပါမယ်။ Biden အစိုးရရဲ့30ရာခိုင်နှုန်းမိုင်းနီအခွင့်အရေးရဲ့သတင်းနဲ့အတူ Private Sale ကနေဒေါ်လာ12မီလီယံရသွားတဲ့ ship ရဲ့သတင်းလေးကိုတင်ဆက်ပေးသွားချင်ပါတယ်။ကျွန်တော်ကတော့အစီအစဉ်တင်ဆက်သူအရမင်ခူးဖြစ်ပါတယ်ခင်ဗျာ။ပထမတော့အနေနဲ့ Biden အစိုးရရဲ့30ရာခိုင်နှုန်းမိုင်းနီအခွင့်အရေးရဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ဘိုင်ဒန်အစိုးရလက်ထက်မှာ crypto industry အပေါ်ကန့်သက်တင်းကြပ်မှုတွေအတော်များလာခဲ့ပါတယ် spot bitcoin etf တွေကိုခွင့်ပြုပေးခဲ့တဲ့ကိစ္စကလွဲရင် crypto company တွေကိုအကြောင်းအမျိုးမျိုးပြတရားစွဲနေတဲ့ကိစ္စတွေတည်ကြတည်ကြတဲ့ဥပဒေစီမင်းတွေချပြမထားဘဲ crypto ဥပဒေဟာ sec နဲ့ doj လက်ကုတ်တဲကရေလိုဖြစ်နေတဲ့ကိစ္စတွေက us အခြေစိုက် crypto company တွေ us မှာစာပစ်ပေးနေတဲ့ crypto company တွေအတွက်တော့အတော်လေးအကြိုက်ရိုက်စရာဖြစ်စေခဲ့ပါတယ်အခုလည်းဘိုင်ဒန်အစိုးရဟာ US Bitcoin Mining Industry နဲ့ပတ်သက်လို့30ရာခိုင်နှုန်းအတီလီယက်စစ်တအားကအကုန်ကောက်ခံဖို့အတွက် Congress လွှတ်တော်မှာအဆိုပြုထားပြန်ပါပြီဒီအဆိုကို Crypto Industry နဲ့အတူ Republican လွှတ်တော်အမတ်တွေကကန့်ကွက်နေသလို30ရာခိုင်နှုန်းအခွန်က US မြေကနေ Mining Company တွေကိုနှစ်ထောင်နေတာနဲ့အတူတူပဲဖြစ်ကြောင်းဝေဖန်ထားကြပါတယ်ဒါပေမဲ့လည်းအိမ်ပြူတော်ကတော့တကယ်ပါလို့အတိုင်းအတာနဲ့ crypto industry ကိုတင်းကျပ်နေကြတာဖြစ်တယ်လို့တရုတ်နိုင်ငံဆိုရင် cryptocurrency တွေကိုဘန်ထားကြောင်းသုံးပြန်ထားပါတယ်။အခုအချိန်မှာ US အတွင်းက mining company တွေဟာကမ္ဘာ Bitcoin mining ဈေးကွက်ရဲ့40ရာခိုင်နှုန်းဝန်းကျင်အထိရယူထားနိုင်တာဖြစ်တာကြောင့်တကယ်လို့သာဒီ company တွေက US မှာမရတည်နိုင်ကြတော့ဘူးဆိုရင်သူတို့စီကနေရမယ့် account တွေအလောက်ကန်ခွင့်လန်းတွေပါဆုံးရှုံးသွားမှာဖြစ်ပါတယ်။အင်ဖြူရောကတော့ဒီဥပဒေကိုသာအသေးပြုနိုင်ခဲ့ရင်2025ခုနှစ်ဗန်ဒါနှစ်ကစလို့စေစုနှစ်တစ်ခုအတွင်းမှာဒေါ်လာ 3.5 ဘီလီယံအထိဝင်ငွေကိုရှိလာမှာဖြစ်ကြောင်းဆိုထားပါတယ်။ဘိုင်ဒန်အစိုးရရဲ့ crypto industry အပေါ်ဒီလိုမျိုးတင်းကျပ်မှုတွေဟာပြိုင်ဘက်နိုင်ငံရေးအဖွဲ့အစည်းတွေအတွက်တော့အခွင့်အကောင်းတစ်ခုဖြစ်လာနေပါတယ်။မြင်တွေ့ရသလောက်ဆိုရင်2024ခုနှစ် US Dollar ရွေးကောက်ပွဲအတွက် Republican Party နဲ့အခြားပါတီတွေဟာဘိုင်ဒန်အစိုးရရဲ့တင်းကျပ်မှုတွေကိုထောက်ပြရင်Crypto Brewery ရဲ့ Mary ကိုတည့်ရဖို့ကြိုးစားလာနေကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့ Private Sale ကနေဒေါ်လာ20မီလီယံရသွားတဲ့ ship ရဲ့သတင်းကိုတက်ဆက်ပေးစင်ပါတယ်။2024ခုနှစ်အတွင်းမှာခွေးတို့သတင်းတွေအတော်လေးကိုဖတ်နေရပါတယ်။ခွေးဖီဖီရဲ့ခွေးသားလေး Doge ခွေးသားလေးနဲ့ပုံစံတူ ship နဲ့အုတ်ထုတ်ဆောင်ထားတဲ့ခွေး Whiff တို့ကတော့မိကွိုင်းတွေတဲက market gap အကြီးဆုံးဖြစ်လာပါတယ်။လွန်ခဲ့တဲ့ရက်ပိုင်းကတင်မဲ့ Doge Meat အတွက်မိုဘိုင်းခွင့်ကို On the Doge DAO ကဝယ်ယူလိုက်ကြောင်းကြေညာချက်ထွက်လာခဲ့ပြီးတော့ဒီနေ့မှာတော့ ship အတွက်ယင်းနှမြုံတဲ့ငွေဒေါ်လာ20မီလီယံရသွားပြီဖြစ်ကြောင်းကြေညာချက်ထွက်လာပြန်ပါပြီ။ Animoga Brands, Cyber Capital တို့အပါအဝင်အပွဲအစည်းတွေဟာ ship private token အစည်းကနေဒေါ်လာ20မီလီယံပို့အထိဝယ်ယူခဲ့ကြကြောင်းသိရပြီးတော့ Shiba Inu Project ရဲ့နှဝကို Chain နိုင်ဖို့နဲ့ Shiba Ryan Blockchain ပေါ်မှာ launch လုပ်သွားမယ်။Free privacy layer developer အတွက်သုံးသောမှာဖြစ်ကြောင်းကြေညာထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါဒါကတော့မြန်ခရစ်တိုရရှိထားတဲ့ crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ cryptocurrency ဝယ်ရအောင်လို့ Binance account တခုမရှိသေးဘူးဆိုရင် 20% fee discount ရနဲ့အခုကိုယ်ကိုအသုံးပြုပြီးတော့ account ပွင့်နေပါတယ်။နားဆင်ပေးကြတဲ့သောတာရှင်များအားလုံး trade time မြတ်ကြပါစေခင်ဗျာ။